2022နှစ်မှာဆိုလို့ရှိရင်ရောဘယ်အသင်းဟာဒါချန်ပီယံဖြစ်မယ်လို့ချင်းလဲခုလက်ရှိရေးပန်းစားနေတာတော့ဘရာဇီးပဲပေါ့ဒါပေမဲ့ကျွန်တော်ရဲ့ယင်းနဲ့ရာသီချင်းတာတော့အာဂျင်တီးနာပေါ့ဘရာဇီးနိုင်ငံကတဲ့ကမ္ဘာဖလာရတဲ့အချိန်ရေတွက်ကဘယ်နှစ်ချိန်လဲ5ချိန်လုံးဝနော်ဒါတော့တစ်ခါတစ်လေပဲကြည့်တာနော်ဟုတ်ကဲ့ပါအခုမောင်လေးအဲ့တော့အင်ကြီးပိုင်ပြီဆိုတော့ဒီညဘောလုံးဝဲကြည့်လို့ရှိရင်ဒီညဝဲပြီးအားပေးမှာဟာဒါပေါ့ပြည်သူများအားလုံးပဲမင်္ဂလာပါရှင်မြန်မာပလက်ဖောင်းကနေပြီးတော့ကြိုဆိုပါရစေ။မြန်မာဒီနေ့မှဆိုလို့ရှိရင်တော့ကမ္ဘာဖလားနဲ့ပတ်သက်တဲ့မေးခွန်းလေးတွေကိုမြန်မာတို့အဆင့်30ခွဲပြီးတော့မေးတော့မှာဖြစ်ပါတယ်။ပထမတစ်ဆင့်မှနဲ့ဆိုလို့ရှိရင်တော့မြန်မာတို့တွေဒါစုငွေကျပ်1000ပေါ့နော် 1BS ကလေးမှာငွေဖြည့်ပေးမှာဖြစ်ပါတယ်။ဒုတိယအဆင့်မှနဲ့ဆိုလို့ရှိရင်တော့စုငွေကျပ် 9000 တတီ 1BS ကလေးမှာငွေဖြည့်ပေးမှာဖြစ်ပါတယ်။နောက်ဆုံးအဆင့်မေးခွန်းကိုမှန်သွားတယ်ဆိုလို့ရှိရင်တော့အခုမြင်တွေ့ရတဲ့ဒါကမ္ဘာဖလားဂျာစီအင်ကြီးကိုမြန်မာတို့ကဒါစုလက်ဆောင်အနေနဲ့ကြီးမြင့်ပေးမှာဖြစ်ပါတယ်။အော်ဒီနေ့မှဆိုလို့ရှိရင်တော့ဘသူတွေကအပြင်မှန်သွားမလဲဆိုတော့မြန်မာတို့တူတူလိုက်ကြည့်ပေးပါအောင်နော်။မောင်လေးမင်္ဂလာပါမင်္ဂလာပါဗျမောင်လေးနာမည်လေးမိတ်ဆက်ပေးပါဦးဟုတ်ကဲ့မျက်တူကိုပါဗျဟုတ်ကဲ့မောင်လေးအခုပေါ့ကမ္ဘာဖလားကျင်းပနေဆိုကမ္ဘာဖလားပေါ်ရကြည့်ပြလားဟုတ်ကြည့်ပြပါဗျာအဘယ်အသင်းကိုအားပေးလဲဘယ်နိုင်ငံကိုအားပေးလဲဟောဘရာဇီးပေါ့ဘရာဇီးမှာဘသူအားပေးရလဲနေမာပေါ့နေမာကိုဘာကြောင့်ကြိုက်တာနေမာကစားပုံကတွက်လက်တယ်ပြီးတော့စင်မြန်လဲပေါ့လောက်တာခိုင်တာလဲအဲလျှင်လျှင်ရှိရောဒီနှစ်မှာကမ္ဘာဖလားစုကိုဘသူရမယ်လို့ထင်လဲဘယ်နိုင်ငံရမယ်လို့ထင်လဲဒီနေ့ကတော့ကမန်းအနေနဲ့ဆိုတော့ကျွန်တော်တို့ကြိုက်တဲ့ဘရာဇီးပဲပေါ့လုံးဝမရှုံးဟုတ်ကဲ့โอเคပါအဲ့တော့အမတို့ဒီမှာ game လေးရှိရယ် game လေးကမေကွန်းကပထမတစ်ခုပေါ့နော်ပထမအဆင့်မှန်လို့ရှိရင်အမတို့ကဒီ 1BS ကလေးထဲမှာကြက်ငွေ1000ဝင်ဖြည့်ပေးမယ်ဒုတိယအဆင့်မေကွန်းကိုမှန်သွားတယ်ဆိုလို့ရှိရင်ကြက်ငွေ9000ဒါအမတို့ပေါ့နော်ထည့်ပေးမယ်တတိယအဆင့်မှန်သွားပြီဆိုလို့ရှိရင်အမတို့ဒီမှာပြားထားတဲ့ဒီ jersey အင်ကြီးလေးကိုပေါ့နော်စုလက်ဆောင်အနေနဲ့ပေးမယ်အဲ့တော့မေကွန်းနေဖြစ်ဖို့ ready ပဲလားဟုတ်ကဲ့ပါအဲ့တော့ပထမအဆင့်မေကွန်းလေးအရင်စပြီးတော့အမောင်မဲလိုက်ပြီးထိုက်ပြီးပါအောင်โอเคป่ะรันเนอร์ทัวร์อ่ะเบนายกันก็เลยพอร์ตูเกียโอเคแม่มาเออมาเลยดุติยะอเส้นเมโกเลยแม่ไถไปป่าวไม่ซึ้งซ้องเนาะฉะชิ้นเนี่ยโตนผีอ่ะแฟนเนี่ยอะโลเว้ย2018แต่กบ้าพลาเยโกด้วยอะมะซงกะซาตะมาบดุบาเลยเด้เออมูดิโอเคป่ะเมสซี่ดามูโนบาစိတ်မကောင်းပါဘူးမောင်လေးရေမှားသွားပါပြီအဲ့တော့အမတို့ဒီမှာပထမအဆင့်မေးခွန်းမှန်တဲ့အတွက် refit 1000ဖြည့်သွားလိုက်နော်မောင်လေးနော်ကျေးဇူးပါကျေးဇူးပါဗျာဟုတ်အခုညီမတို့စီမှာ game လေးရှိရပါတော့ပထမအဆင့်မေးခွန်းဒုတိယအဆင့်မေးခွန်းတတိယအဆင့်မေးခွန်းပါနော်ပထမအဆင့်မေးခွန်းကိုဖြည့်နိုင်တယ်ဆိုလို့ရှိရင်ညီမတို့က 1BS ကလေးမှာ refit အနေနဲ့1000ဖြည့်ပေးရပါနော်ဒုတိယအဆင့်မေးခွန်းလေးကိုထပ်ပြီးတော့ဖြည့်နိုင်တယ်ဆိုလို့ရှိရင်ညီမတို့ကဒါ9000ဖြည့်ပေးမယ်ပါနော်တကယ်လို့တတိယအဆင့်မေးခွန်းကတကယ်ခက်ပါတယ်တကယ်လို့ဖြည့်နိုင်သွားရဆိုလို့ရှိရင်ဟောရီဒါ jersey ပေါ့နော် jersey အင်ကြီးလက်ဆောင်ရမယ်ပေါ့အဲ့တော့ဖြည့်ဖို့ ready ပဲလားဟုတ်ကြည့်ကြည့်ပါပရမအဆင့်မေးခွန်းလေးမဲနိုင်ပြီပါအောင်ကိုဟုတ်ဟုတ်ကဲ့ပါ2020တဲ့ကဘာဖလားမှာကံမဲ့ဘောလုံးကိုထုတ်လုပ်တဲ့ကုမ္ပဏီကဘယ်ကုမ္ပဏီလဲတဲ့အဲ Adidas လို့ဆိုဟုတ်ပါရဲ့မောင်လေးတတိယဒုတိယအဆင့်မေးခွန်းလေးမဲနိုင်ပြီပါအောင်ဘရာဇီးနိုင်ငံကတဲ့ကဘာဖလားရတဲ့အချိန်ရတော့ကဘယ်နှချိန်အားကြည့်လုံးဝနော်ဒါတော့တစ်ခါတလေပဲကြည်တာနော်ဟုတ်ကဲ့အခုတတိယဆင့်မိကုန်းလေးကဲဒါဆိုလို့ရှိရင်တော့မှန်သွားရင်နော်လုံးဝဂျာစီ2022ကမ္ဘာဖလားဘယ်နှချိန်မြောက်ကျင်းပတာလဲအဲတော့နည်းနည်းလေး22ချိန်မြောက်ယေးဂျာစီမောင်းသွားပြီအဲ့တော့ဘယ်အသင်းဘယ်အသင်းဘယ်နိုင်ငံအင်ကြီးယူမှာပေါ်တူဂီပေါ့โอเคป่ะกูมาเลยไอ้ตัวเอ็งนี่ไปมีสรอกดิญะบอลลงไว้จิรุษิญเดญีเว็บพี่อาเปมาอ้าด่าบ่โอเคป่ะอะดิเนี่ยมาสรุษิญเบไนงานไหนเมลุทีนเลยบราซิลบ่จริงดิวะล่ะด่าบ่โปรตุเกสเอ็งนี่อยู่แล้วบราซิลไหนเมคํามันห่อเลยดาแม้คู่ล้อสิเอ็งอ่ะตองตรงอ่ะบราซิลเว้ยห่าบ้าจังเลยบ้าจังอืมตู้เยโหอ่ะไลน์อัพก็ยังก้าวเลยคู่ล้อเลยบราซิลอ่ะอายเว้ยแอนโทนีแล้วป่าได้ဟုတ်ပြရင်ဟိုဘရာဇီးမှာဆိုရင်နေမာလည်းပါရင်နောက်ပြတော့အလဲမှာဆိုရင်ခက်စမဲရိုတို့နောက်တန်းဆိုလည်းအများကြီးပဲဘုန်းသမားဆိုလည်းအက်ဒါဆန်ဟောဟိုဟာရှိတယ်ဒါပေမဲ့ရင်ထဲမှာရှိတာပါရှိတာပေါ်တူဂီဟုတ်ကဲ့ပါအဲ့တော့ဟုတ်ကဲ့ခင်ဗျာကျေးဇူးပါကမ္ဘာဖလာဝယ်ကိုကြည့်ပြလားကြည့်ပြပါတယ်အဲ့တော့ဘယ်နိုင်ငံကိုအားပေးလဲအားပေးတာကတော့ပေါ်တူဂီတို့ဘရာဇီးတို့ပေါ့ဘယ်ဘောလုံးစားသမားတွေကိုအကြိုက်။ဟာကြိုက်တာတော့များတယ်ဗျ။ဥမာနေမာတို့မက်ဆီတို့ဒိုလီတို့ရ။ဘာကြောင့်သဘောကျလဲ။ဟာ
တို့ကတကယ်ပရိုကစားသမားလေတကယ်ပရော်ဖက်ရှင်နယ်ကစားသမားဆိုတော့ဟောကြာအဲ့တော့ဒီ2022ကဘာဖလားမှာရောဘယ်အသင်းကကဘာဖလားရမယ်လို့ထင်လဲကျွန်တော်ထင်တာပြောရင်တော့ဘရာဇီးပေါ့ဘရာဇီးလို့ထင်ပါတယ်ဟုတ်โอเคပါအခုညီမတို့မှာဒီ game လေးတစ်ခုရှိရပါเนาะမေကွန်လေးအ3ဆင့်ရှိရပထမအဆင့်ကိုမှန်လို့ရှိရင် YBS ကတည်းက1000ဝင်ဖြစ်ပေးမယ်ဒုတိယအဆင့်မှန်လို့ရှိရင်9000ဝင်ဖြစ်ပေးမယ်တတိယအဆင့်မှန်လို့ရှိရင်တော့ရစီရမယ်ပေါ့เนาะအဲ့တော့အခုဖြစ်ဖို့ ready ပဲလားโอเคပါအဲ့တော့ပထမအဆင့်ကိုမှန်နိုင်ပြီပါအခုဟုတ်โอเคပါမာရာဒိုနာရဲ့နိုင်ငံကိုစားပြုအသင်းနဲ့ဘရာဇီးအသင်းပါအော် sorry အာဂျင်တီးနာ yes โอเคပါအဲ့တော့ဒီဒီနောက်တစ်ဆင့်နဲ့မဲနိုင်ပြပါအောင်အတန်နေတော့ကျေသွားတယ်သူကအာဂျင်တီးနာဆိုအားနဲ့မှန်နေဖြစ်ရ2006ကမ္ဘာဖလားရဲ့အနိုင်ရခဲ့တဲ့အသင်း2006 2006ကအီတလီဗျ2006 2006ပဲကြံတော့ရယ်နော်အေးအေးအေးငါတော့ရသွားပြီလောလောဆယ်တော့အာဂျင်တီးနာအသင်းက final ကိုဘယ်နှချိန်တက်ခဲ့သလဲ final ကို4ချိန်ငါတော့ရပါတယ်တကယ်တော့ငါးစိတ်တက်ခဲ့တာပါ Rafi ငါတော့ရပါတယ်ကိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဗျကျွန်တော်ဘက်ကလည်းကျေးဇူးတင်ပါတယ်အဲ့တော့ဒီနေ့မှဆိုလို့ရှိရင်ရောဘယ်နိုင်ငံကဘိုးဆွဲမယ်လို့ထင်လဲပြင်သစ်ထင်တယ်ဘာလို့လူဝင်ရတောင်းလို့ဟုတ်ကဲ့ပါအဲ့တော့ညီမတို့အခုဒီမှာမေကွန်းလေးတွေရှိတယ်မေကွန်းကပထမအဆင့်ဒုတိယအဆင့်တတိယအဆင့်ရှိရပါတော့ပထမအဆင့်ဖြစ်နေလို့ရှိရင်ညီမတို့က YBA ကတည်းကဘိုးဆွဲ1000ကျပ်ညီမတို့ဒါ Rafi ဖြစ်ပေးမယ်တတိယအဆင့်ဒုတိယအဆင့်မှန်တယ်ဆိုရင်ညီမတို့ဒါ9000ဖြစ်ပေးမယ်ပေါ့နော်တတိယအဆင့်မှန်သွားတယ်ဆိုရင်ဒီဆင့်ကိုနည်းနည်းလေးခတ်တယ်မေကွန်းနေရာလေးမှန်သွားတယ်ဆိုလို့ရှိရင်ညီမတို့ဒီ jersey အင်ကြီးလက်ဆောင်ပေးမယ်ပေါ့နော်အဲ့တော့ဖြစ်ဖို့အတွက် ready ပဲလားဟုတ်ပြီပြည့်ရဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ပထမအဆင့်မေကွန်းလေးမှန်ထိုက်ပေးပါအောင်ဟုတ်ကဲ့ပါအဲ့ဒီတော့တုံးဘလာဘောလုံးပွဲမှာအသင်းဘယ်နှစ်သင်းပါလဲတနှစ်မှာ32သင်းဟုတ်ပါ32 right man ဟုတ်ပါ man ဟုတ်ကဲ့ဟုတ်ရမ်းစီရာโอเคဟုတ်ကဲ့ဒီကြားစစ်ဖတ်နေပါဦးမယ်လေးဟောက်သူရမ်းစီရာမှန်ပါ2018တက်ကမ္ဘာဖလားအရှင်နိုင်ငံအရန်ရယ်နော်ကာတာဟုတ်ပါဦးဝရှား all right ဟုတ်ကဲ့ okay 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 ဒီအဆင့်မှန်သွားတယ်ဆိုလို့ရှင်တော့ jersey အင်ကြီးပိုင်ဆိုင်မှာဖြစ်ပါတယ်အခုလောလောဆယ်တော့9000ပိုင်ဆိုင်ထားပြီနော်ကမ္ဘာဖလားမှာတဲ့အသုံးပြုခွင့်ပိတ်ထားတဲ့တူရိယာတစ်မျိုးတဲ့ဘယ်လိုဟိုအတိုင်းမှာမှုတ်တရားလေးပါတဲ့ဘယ်ခရီးမှာမှုတ်တရားလေးအပါပါလေးရွေးတာအရှိရွေးလေးအပါပလူတော့မဟုတ်ဘူးလူပါတဲ့ဟုတ်ပါဦးကြိုက်ဟုတ်ပါအဘလူခေါ်လိုက်ပလီပုံစံမျိုးပဲသူကအရှိအဲ့ပလီတန်နဲ့မတူလေဟိုအတတီဝိုင်းနေပဲမဟုတ်တရားပြောဟိုရာစီဟုတ်လားဟိုရာစီဟိုရာစီမဟုတ်တဲ့ဘုံဘုံဟုတ်လားဟုတ်ရပါဘူး။စမေ9000နဲ့ပဲကျင်းနေလိုက်ပါ။အခုအဲ့တော့ roughing 9000ဖြစ်သွားလိုက်နော်။ဘူဘူရာစီရဲ့ဘယ်နိုင်ငံဘယ်အသင်းကိုအားပေးလဲ။အာကျွန်တော်ကတော့အင်္ဂလန်ပဲပေါ့။အခုဒီ2022ကမ္ဘာဖလားမှာဘယ်အသင်းကချန်ပီယံဖြစ်မယ်လို့ထင်လဲ။အာကျွန်တော်ထင်ဘရာဇီးလောက်ပေါ့။ကဲအဲ့တော့ဂိမ်းလေးဆော့ကြမယ်။အမတို့ဒီနောက်မှာပထမအဆင့်မေကွန်ဒုတိယအဆင့်မေကွန်တတိယမေကွန်တတိယအဆင့်မေကွန်ဆိုသုံးခုရှိရဲ့ပထမအဆင့်မေကွန်မှာမှန်သွားရင်မောင်လေးကို YBS ကရဖေးထောင်ဖြစ်ပေးမယ်။ဒုတိယအဆင့်မေကွန်မှန်သွားတယ်ဆိုလို့ရှိရင်ရဖေး9000ဖြစ်ပေးမယ်။ကဲတော့တတိယအဆင့်မေကွန်ကနည်းနည်းလေးခက်တယ်။အဲမှန်သွားတယ်ဆိုလို့ရှိရင်ဒီ jersey အင်ကြီးလက်ဆောင်ပေးမယ်။အဲ့တော့အားတယ်။ကြော်လိုက်လား။အာနည်းနည်းဟောပါဘော။ဟုတ်ကဲ့အဲ့တော့ဖြေဖို့ ready ပဲလား။ကဘာဖလားမာတဲ့မြန်မာပါဝင်ခဲ့တဲ့ခုနှစ်တည်းမပေါ့လို့ဆိုရမပေါ့လို့ဆိုရမပေါ့ right ဟုတ်တယ်မပေါ့တော့မပေါ့လားဟမ်ပေါ့တယ်မပေါ့လားမထင်ဘူးโอเคပါတော့အဖြစ်မှန်တယ်တော့ဒုတိယမင်းကအမလေးကဘာဖလားသမိုင်းမှာအတတ်ငယ်ဆုံးဂိုးသွင်းကစားသမားမဆီတော့အတန်းငယ်ဆုံးပါပြီလီလာပြီလီရာမာမာလေဟုတ်ကဲ့ပါမောင်လေးတစ်ခုနောက်တစ်ခုနောက်တစ်ခုလောက်ပါဟုတ်ကဲ့ပါဒီတစ်ခုကလည်းနဲ့ခတ်မယ်ပါနော်တစ်ဟောင်းန
36ကမ္ဘာဖလားကျင်းပမဲ့နိုင်ငံများဘယ်နိုင်ငံတွေဖြစ်ပနေတဲ့ဟုတ်အာအမေရိကန်ရယ်ကနေဒါရယ်မက္ကဆီကိုရယ်မက္ကဆီကိုရယ်ရိုင်းနောင်းသွားပါပြီအဲ့တော့ဂျက်စီအင်းကြီးရပါပြီဟယ်လိုမောင်လေးမင်္ဂလာပါမင်္ဂလာပါမောင်လေးရဲ့နာမည်လေးမိတ်ဆက်ပေးပါဦးတော်ရာမင်းအော်မောင်လေးအခုကမ္ဘာဖလားပွဲရလဲဒါအခုကျင်းပနေပြီဆိုတော့ကြည့်ရောကြည့်ပြလားဟောကြည့်ရောကြည့်ပြတယ်ဟုတ်အဲ့တော့ဘယ်နိုင်ငံကိုအားပေးလဲအင်္ဂလန်အင်္ဂလန်မှာဘယ်ကစားသမားကိုကြိုက်ဆုံးလဲဟောအင်္ဂလန်မှာရက်ဖို့ဘာလို့ကြိုက်တာလူငယ်အပြည့်အတန်နဲ့အဲ့ဒါတော့ကြာတောင်မန်ဆော့လဲဟုတ်ကဲ့အဲ့တော့ဘောနော်ဒီနှစ်မှာဆိုလို့ရှိရင်ရောဘယ်အသင်းကဒီကမ္ဘာဖလားစုဖလားကိုရသွားမယ်လို့ထင်လဲထင်တာထက်တယ်အင်္ဂလန်ကိုရသေးတယ်ဟုတ်ဟာအဲ့တော့အမားတို့ဒီမှာမေးခွန်းလေးတွေရှိရဲအခုပထမအဆင့်ဒုတိယအဆင့်တတိယအဆင့်ဖြည့်ဖို့ ready ပဲလားဟုတ်ကဲ့ပထမအဆင့်နေမဲ့နိုင်ပြပါအောင်မော်လေးရောက်ဟုတ်ကဲ့ပါအဲ့တော့ပါလက်ရှိကမ္ဘာဖလားချန်ပီယံဘယ်သူလဲတဲ့ပြင်းတဲ့ okay အဲ့တော့နောက်တစ်ဆင့်မဲ့နိုင်ပြပါဒီဘက်ဒီဘက် okay ပါကမ္ဘာဖလားမှာတဲ့ပွဲစဉ်ဘယ်နှစ်ပွဲကန်ရလဲတဲ့စာဆုံးစာဆုံးလေအဲ့ဒါမသိတဲ့32တင်32တင်ပက်လေရပက်လေရ4ကြော့4ကြော့2ကြော့ဟုတ်အဲ6ကြော့7ကြော့10ကြော့13ကြော့13ကြော့13ပွဲမဟုတ်ဒီပထမဆုံးကပက်ပက်ပက်လေရအင်းငွေဝင်ငွေပါလားအင်္ဂဝင်လဲဆောက်ပွဲရှစ်ဆယ်ဆင်းဆယ်ဆက်နဲ့စသုံးပွဲပဲတက်လို့6 8 10 10နဲ့စသုံးပွဲပဲတက်လို့ရဟောအသင်းကောင်လုံးပြလာအသင်းကောင်လုံးပြလာဟောကျွန်တော်ကန်တဲ့အင်္ဂလန်အသင်းတွေပဲပြောတယ်ကျွန်တော်ကြည့်ရတဲ့အသင်းတွေပဲပြောကြည့်ရတဲ့အသင်းတွေကျွန်တော်ကောင်းထဲမှာရှိတယ်ဟုတ်ကဲ့ဟောအဲ့ကျေးဇူးတင်ပါဟုတ်နိုင်ပါသေးဟုတ်အခုကမ္ဘာဖလားကလည်းကျင်းပနေပြီဆိုတော့မလေးအဲဘောလုံးပွဲတွေတော့ကြည့်ပြလားကြည့်တော့ကြည့်ပြပါတယ်အဘယ်အသင်းတွေအားပေးလဲဘယ်နိုင်ငံတွေအားပေးလဲဟုတ်ပါအဲထိတ်ဆုံးကတော့အာဂျင်တီးနာကိုအာဂျင်တီးနာပြီးရင်ဘရာဇီးပြီးအင်္ဂလန်ကိုအဲသုံးနိုင်ငံကိုကြိုက်ဆုံး2022မှာဆိုလို့ရှိရင်ရောဘယ်အသင်းကဒါချန်ပီယံဖြစ်မယ်လို့ချင်းလဲခုလက်ရှိရေးပန်းစားနေတာတော့ဘရာဇီးပဲပေါ့ဒါပေမဲ့ကျွန်တော်ရဲ့ယင်းနေရရသေးချင်တာတော့အာဂျင်တီးနာပေါ့โอเคป่ะอ่ะแล้วเบอะอติเนี่ยจาซีไอ้นี่โหลจินซုံးเลยเฟนายงานเนี่ยจาซีไอ้นี่โหลจินซုံးเลยอาร์เจนตินาอาร์เจนตินาโอเคป่ะอ่ะแล้วประมาณอุซงเมงกุนนี่แม่นไปป่าวล้วยเลยไอ้เมงกุนเนี่ยล้วยนอกซ้อมตะคูอ่ะแน่ๆเลยค่ะอาชาနိုင်ငံมาเนี่ย2022กบ้าพลาวินกุ้นยะเลยอติตะติไม่เปาะปะไปป่าวอาชาซินอาชาซินเราเราทุกคู่หว่าเอนชินจิมาเนี่ยหว่าบ่กัตตาบ่2020ကမ္ဘာဖလားချန်ပီယံဘယ်သူလဲတဲ့2020 2010ကမ္ဘာဖလား1 2010ကမ္ဘာဖလားချန်ပီယံဘယ်သူလဲ2010ဘာကဝန်နဲ့တည့်ရအော်ဗလဲဇလုံးနဲ့မှမြင်နေတယ်မြင်နေပြီဖော်မရအောင်ပြင်တယ်စပိန် Yes right နောက်ဆုံးမိကုန်လေးကဲဒီတစ်ခုနိုင်ဂျက်စီအင်းကြီးရပြီမနိုင်ရင်9000ရမယ်9000ကတော့ကျင်းသေးသွားပြီ။အော်နည်းနည်းခတ်တယ်။ကြည့်ရတော့သိမှာပါ။ရပါတယ်အေးဆေးပါတဲ့။အာဆီယံနိုင်ငံများထဲမှာကမ္ဘာဖလားဝင်ခွင့်ရဘူးတော့နိုင်ငံ။ဟုတ်ပါတယ်။၄လုံးနဲ့၄လုံးနဲ့အာဆီယံနဲ့အာဆီယံနဲ့အင်ဒိုနီးရှားလည်းမဟုတ်အင်ဒိုနီးရှားမဟုတ်။အင်ဒိုနီးရှား Yes right fine နဲ့အင်ဒိုနီးရှားတော့အဲ့တော့မောင်လေးအခုဆိုလို့ရှိရင်ဂျာစီအင်ကြီးရသွားပြီ။အဲ့တော့မောင်လေးအပြော်လေးပြောပြပါအဲပြောတာပေါ့နော်ဘယ်လိုပြောလဲကိုလိုချင်တာလေးလည်းရမယ်ဆိုတော့လေတကယ်ပြောရတယ်အမတို့ဒီအခုမေးနေမိကုန်းလေးတာခတ်လားလွယ်လားလို့ပေါ့ထမင်းဘလုံးဝင်းနဲ့ဝေးနေတော့ခတ်တယ်လို့ခံရတယ်ကျွန်တော်ကလည်းဘလုံးဝင်းတစ်ခါလေးမှကြာနည်းနည်းလေးတော့စို့အောင်အစင်ရွာသူ့ဟာလည်းအတင့်တယ်ပေါ့သူ့ရဲ့ဘာတွေပြန်သွားသေးလားအဲနည်းနည်းရောရင်းနဲ့နည်းတော့စိတ်လို့ရှားပေါ့စိတ်လို့ရှားโอเคပါဖြေကြပေးတဲ့ကျေးဇူးများကြီးတင်ပါတယ်အဲ့တော့ဂျက်စီအင်ကြီးလေးလက်ဆောင်ပေးပေးပါအောင်အော်စပိန်ရောကြိုက်လားစပိန်အသင်းရောကြိုက်လားစပိန်တင်လဲကြိုက်ပါလေကြိုက်တယ်ဆိုတော့နည်းနည်းတော့ကြိုက်ပါအဲ့တော့ဒီညဒီအင်ကြီးဝင်ပြီးတော့ဘောလုံးပွဲအားပေးတော့မှာလားဒီညလဲကြည့်အောင်မယ်ဟုတ်တယ်ဟုတ်ကဲ့ပါမော်လေးဖြည့်ကြပေးတယ်ကျေးဇူးများကြီးတင်ပါကျေးဇူးပါ
โอเคครับปริตจีเนี่ยเดี๋ยวดีกว่าဆိုလို့ရှိရင်เนาะကမ္ဘာဖလားเนี่ยပတ်သက်တဲ့စိတ်ဝင်စားစရာကောင်းတဲ့မေးခွန်းလေးတွေကိုမေးမြန်းပေးခဲ့ရပဲဖြစ်ပါတယ်နောက်တစ်ပတ်မှာလည်းဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့မေးခွန်းလေးတွေကိုမေးမြန်းပေးမလဲဆိုတော့ပရိသတ်ကြီးကဆက်လက်ပြီးတော့ဆက်မကြည့်ရှုပေးကြပါအောင်အခုလိုကြည့်ရှုပေးကြပရိသတ်များအားလုံးကိုလည်းကျေးဇူးထူးမိတည်ရှိပါတယ်ရှင်